Hello everyone ဒီနေ့ကတော့ day 18မှာ day 18ဆိုတဲ့အတိုင်းကျွန်တော်ကတော့ဒီ24 24ကောက်လောက်ရမှာပေါ့เนาะဒါပေမဲ့ကျွန်တော်24ကောက်ကိုဒီနေ့မလုပ်ဖဲနေဒီ tricep ကိုကျွန်တော်12ခေါက်3ခေါက်လုပ်မယ်ပေါ့เนาะဆိုတော့ဒီမှာမနေ့ဒီလက်ကမှားမှာဆိုလို့ချီနေပြီးတော့လုပ်နေရတာပေါ့เนาะဆိုတော့တချို့ဟာလေးကိုကျွန်တော် speed up လုပ်လိုက်တယ်speed up လုပ်ပြီးတော့ကျွန်တော်ဒီ knee push up လုပ်တယ်ပေါ့เนาะ knee push up ကလည်းဒီခါတိုင်းလို့12ခေါက်ကို3ခေါက်မဟုတ်တော့ဘဲနဲ့ကျွန်တော်12ခေါက်ကိုဒီနေ့တော့4ခေါက်လုပ်လိုက်တယ်နည်း energetic ဖြစ်နေလို့ပေါ့เนาะဒီလည်းနည်း karate မှာမနေ့ညက9နာရီကျော်လောက်အိတ်လိုက်ရတော့ဒီရန်ကို6ရက် edit ဖြစ်နေရပေါ့เนาะလက်တီလို့ပြောမှမဟုတ်ပါဘူးเนาะ6တီပါအရင် edit ဖြစ်နေတော့ဒီနေ့ကျွန်တော် knee push up ကိုဒီ12ခါကို4ခေါက်လုပ်လိုက်ပါတယ်ကျွန်တော်ကင်မရာကိုရှုရောက်မြောက်သထောင်နေပေါ့နော်ဒီလိုမျိုးကြည့်လိုက်မယ်ဆိုရင်ဒီ push up ကကျွန်တော်ဒီဘေးနာနည်းနည်းကားတာပိုရော့လာတယ်ဒီမမတ်ထောင်နိုင်တယ်ပေါ့အဲ့ဒါကျွန်တော်ဒီဘေးတိုက်ကိုလုပ်တယ်ဒီကကျွန်တော်ဒီ hip ကကျန်နေခဲ့လားပေါ့နော်မကျန်နေခဲ့ဘူးလားပေါ့အဆင်ပြေတာကြည့်ချင်တာပေါ့နော်ဆိုတော့ဒီလိုလေးလဲကျွန်တော်နည်းနည်းပိုအဆင်ပြေလာလို့ပြောရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့အဲ့လောက်ထိရင်ရတော့မဆိုးရတော့ဘူးပေါ့နော်ပြီးတော့ဆိုဆက်ထိုးတယ်အဲ့တော့ကျွန်တော်အရှိနေတေချာထိရလားပေါ့နော်ပြီးကျွန်တော်ခါကတေချာမှန်ရလားကြောင့်မရှိကနေပြီးလုပ်တယ်ကျွန်တော်လက်ကလည်းအဆင်ပြေလာလို့ဖြစ်နေဒါပေမဲ့ဒီညာဘက်လက်ဒါမှမဟုတ်ဘယ်ဘက်လက်ရဲ့ဒီလက်မလေးထောင်းတာတော့နည်းနည်းလေးကြံသေးရဲ့ပေါ့နော်အရင်ကလောက်ဆိုရင်ကျွန်တော်အရင်ကဆိုရင်တော့လက်မကိုလက်ညိုးကိုလက်ခလေးကိုထောင်းတာပေါ့နော်အခုကတော့ဒီလက်မနဲ့ဒီလက်ညိုးလောက်ပဲနည်းနည်းလေးထတော့တယ်ပေါ့နော်ဒီခါလေးလည်းမနေအားဆိုင်ပြီးဒါလေးပြင်မှုရှိသေးတယ်အားပြီးတော့ဆိုတော့ကျွန်တော်ဒီတာယာလေးနဲ့ push up ဒီဆက်လုပ်တယ်ပေါ့နော်အစဒီနေ့12ခေါက်ကို4ခေါက်လုပ်မှာဒါပေမဲ့ကျွန်တော်ဒီမှာဟော်ခန်းနဲ့ဘယ်သူမှမရှိတော့လို့ပေါ့နောက်ဆုံးခေါက်လုပ်တော့အဲ့နဲ့3ခေါက်လောက်ပဲလုပ်ပြီးပြန်လာခဲ့ပါတယ်ဒီနေ့ကတကယ်အားရရှိနေပါတယ်9နာရီလောက်အိတ်လာခဲ့ရတော့ပေါ့နော်37 hours is really enough for me even though I'm just 18 yeah I don't need the 8 hour I only need the 7 hour because most of my days I'm just surviving with 6 hours and 5 hours yeah because of my crazy hobbyအဲ့ပြီးတော့ကျွန်တော် push up လေးကိုဒါတိကျမှန်အောင်ထိုးရဲပေါ့နောက်က hip ကိုမကြံအောင်လို့ပေါ့နော် hip ကတော်တော်လေးတော့ဒါအဆင်ပြေလာတယ်လို့ပြောရမယ်တပင်းညီတယ်တော့အများကြီးမဖြစ်သေးဘူးပေါ့နော်လက်ကလည်းအနေထားကအဆင်ပြေလာတယ်ဒါပေမဲ့အချိန်အများကြီးတော့မလုံနိုင်သေးဘူးပေါ့နော်ကျွန်တော်အဲ့လိုမျိုးဒီအလုံးစုံ6ခါပေါ့6ခါကျိုးကမတရား short ထားတော့ဆိုတော့ဒီနေ့ကဒီလောက်ပါပဲအားလုံးပဲbye byeပါ I'm really getting better hi